ဒါပဲပေးမယ်ဒီလောက်နဲ့ပဲရိုက်ဆိုတဲ့အနေထားပေါ့နော်ပြီးရင် production value လည်းမရှိဘူး setting ဆိုလည်းပြီးစလွယ်ပဲ whatever ဝစားတွေလည်းပြီးစလွယ်ပဲဖြစ်ရင်ပြီးရောအဲ့လိုရိုက်ထားတဲ့ရုပ်ရှင်တွေဖြစ်တယ်ရုပ်ရှင်တစ်ခုကဘလို့ပဲရိုက်ထားရိုက်ထားဘလောက်ပဲစ조사ပြီးရိုက်ထားရိုက်ထားဘလောက်ပဲငွေတွေအများကြီးပဲတုံးထားတုံးထားဘလောက်ပဲအနစ်နာခံပြီးတော့ရိုက်တယ်ပြောပြောဒီလိုချက်တွေပါနေလို့ရှိရင်တော့ပေါကားအဆင့်ကနေတက်လာမှာမဟုတ်ဘူးရုပ်ရှင်မကောင်းရင်နေအောင်ဗျာမပေါ်ရင်ရပြီဘလို့ပဲထုတ်တာထုတ်တာဘလို့ရေသွေးပဲရှိရှိဂယူးမဆိုင်ဘူးဝယ်မှာပဲဆိုတဲ့လူတွေရှိနေတည်း၍ဒီပစ္စည်းကဆက်ထုတ်နေအောင်ပါပဲဆက်ရှိနေအောင်ပါအားလုံးမင်္ဂလာပါကျွန်တော်ရာဇော်ပါဒီနေ့ဗီဒီယိုကတော့မြန်မာရုပ်ရှင်စင်တန်ကိုသုံးသပ်ပြောကြည့်သွားမယ့်ဗီဒီယိုဖြစ်ပါတယ်မြန်မာရုပ်ရှင်တွေကိုဘယ်လိုရိုက်ကူးထုတ်လုပ်နေကြလဲရုပ်ရှင်ဈေးကွက်ကဘယ်လိုရှိလဲဒီပေါ်မူတည်ပြီးတော့ကျွန်တော်ပြောသွားမှာဖြစ်ပါတယ်ရုပ်ရှင်စင်တန်ကိုခွဲခြားတဲ့နေရာမှာစံတတ်မှတ်ထားတဲ့တတ်မှတ်ချက်တွေတော့မရှိဘူးသို့တော့ဒီရုပ်ရှင်တွေကိုရေဘူးရခွဲခြားလို့ရနိုင်အောင်အကြမ်းပြင်းတတ်မှတ်ထားတဲ့တတ်မှတ်ချက်တွေတော့ရှိပါတယ်ဘယ်လိုလဲဆိုလို့ရှိရင်ရုပ်ရှင်ကတကားရဲ့ budget နဲ့ဒီကားရဲ့ရိုက်ကူထုတ်လုပ်မှုအရေးသွေးပုံမူတည်ပြီးတော့ခွဲခြားတဲ့ပုံစံမျိုးပါရုပ်ရှင်နယ်ပယ်မှာတော့ grade A B C ဆိုပြီးတော့သတ်မှတ်ထားတာရှိပါတယ်ဒါတွေကကျွန်တော်ခုနပြောသလိုပဲစံသတ်မှတ်ချက်မဟုတ်ဘူးဒီရေဘူးရခွဲခြားလို့ရအောင်သတ်မှတ်ထားတဲ့အစဉ်တွေဖြစ်ပါတယ်ရင်းဆုံးဒီ grade တွေကိုဘယ်လိုခွဲခြားလဲကျွန်တော်တို့ကြည့်ကြအောင်ပေါ့ grade A grade A ကကြတော့ budget ကိုအမြောက်အများသုံးထားတဲ့ရုပ်ရှင်ဖြစ်ပါတယ်လိုရင်လိုတလောက်ပေါ့နော် budget တွေအများကြီးသုံးထားတဲ့ရုပ်ရှင်ပါ production value ကိုကြည့်လို့ရှိရင်လည်းဒီ setting ကြီးတွေစောက်ပြီးတော့ရိုက်မယ်။သုံးတဲ့ပစ္စည်းတွေအကုန်လုံးကလုံးဝအကောင်းစားအကောင်းဆုံးဆိုတဲ့ပစ္စည်းတွေကိုပဲသုံးထားပြီးတော့ရိုက်ထားတာပါ။ပြီးရင်တရုပ်ဆောင်တရုပ်ဆောင်နေကြည့်မယ်ဆိုလို့ရှိရင်လည်းကဘာကျော်ဒက်ဒိတ်ဂျေနံပါတ်1လူတိုင်းလိုက်မေးလိုက်ရင်မသိတဲ့သူမရှိတဲ့ Hollywood က A-list တရုပ်ဆောင်တွေကိုသုံးပြီးတော့ရိုက်ထားတဲ့ရုပ်ရှင်တွေဖြစ်တယ်။ပြီးရင် visual effect ပေါ့နော်။ဒီရုပ်ရှင်ရိုက်ပြီးလို့ရှိရင်အထူးပြုလုပ်ချက်တွေ CGI တွေ share သုံးထားတယ်ကောင်းစားတုံးထားတယ်ကြည့်လိုက်တာနဲ့တကယ်လိုပဲငွေကြေးအမြောက်များအကုန်ကြခံပြီးတော့တုံးထားတဲ့ရုပ်ရှင်တွေဖြစ်ပါတယ်ဈေးကွက်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လေဒီလို grade A ရုပ်ရှင်တွေကဈေးကွက်အကြီးရှိတယ်သူတို့ရုပ်ရှင်ထွက်လာပြီဆိုလို့ရှိရင်တစ်ကမ္ဘာလုံးမှာရှိတဲ့ယုံတွေမှာနိုင်ငံတွေမှာပေါ့နော်ယုံတင်နေပေါ့အဲသူတို့ဈေးကွက်အကြီးရှိတယ်ပေါ့အဲဒီလိုရုပ်ရှင်တွေကိုကျွန်တော် grade A လို့သတ်မှတ်ကြပါတယ် grade B grade B ကကြတော့ခုန grade A လောက် budget အကြီးမဟုတ်ဘူးအဲ budget a lot of budget moderate budget ပေါ့နော်အကြက်ကိုဟိုချင်းချင်းပြီးတော့တုံးပြီးတော့ရိုက်ထားတဲ့ရုပ်ရှင်တွေဖြစ်တယ်။ပြီးရင် production value ကိုကြည့်မယ်ဆိုလို့ရှိရင်လည်း grade A လောက်အရင်ကြီး setting ကြီးတွေအကြီးကြီးတွေဆောက်လုပ်ပြီးတော့ရိုက်တဲ့ရုပ်ရှင်တွေမဟုတ်ဘူး။သူရှိတာလေးနဲ့ရိုက်လို့ရနိုင်တဲ့လောက်အနေထားနဲ့ရိုက်တဲ့ရုပ်ရှင်တွေဖြစ်တယ်။ပြီးရင်တရုပ်ဆောင်တရုပ်ဆောင်တွေဆိုလို့ရှိရင်လည်း A list တရုပ်ဆောင်တွေမဟုတ်ဘူး။လူတော့သိတယ်ဗျာ။ဒါပေမဲ့နံပါတ်1မဟုတ်ဘူးပေါ့နော်။အဲ့လိုတရုပ်ဆောင်တွေကိုတုံးကြတယ်။ရိုက်ကူ PC လို့ရှိရင်ဒီ CGI တွေအထူးပြုလုပ်ချက်တွေအဲ့မတုံးရတဲ့ရုပ်ရှင်တွေဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်တုံးလို့ရှိရင်လည်းအရန်ကြီး heavy တုံးတာမဟုတ်ဘဲနဲ့ပေါ့ပေါ့ပါနည်းပါးပါတုံးရတဲ့ CGI တွေလောက်ပဲရှိမယ်ပေါ့နော်ဈေးကွက်ကြတော့ဒီလိုရုပ်ရှင်တွေက A grade ရုပ်ရှင်တွေလောက်ဈေးကွက်ကြီးကြီးမရှိဘူးဒါပေမဲ့သူ့ဈေးကွက်နဲ့တူတော့ရှိတယ်သူ့ပရိသတ်နဲ့တူတော့ရှိတယ်ပေါ့နော်အလောတော့ပေါ့ဒါတွေက grade B ရုပ်ရှင်တွေဖြစ်ပါတယ်အများအားဖြင့် independent film တွေကဒီ grade B ထဲမှာပါတယ်ပေါ့ဘာလို့လဲဆိုတော့သူတို့က budget ကိုဟိုတုံးတိုင်အောင်လုပ်ပဲတုံးရတဲ့ရုပ်ရှင်တွေဖြစ်တယ်ဒါလေးဆို low budget နဲ့ပဲရရတဲ့ indie film တွေရှိတယ်ပေါ့နော် crazy crazy ကကြတော့တကယ်ကို low budget ရှိတာလေးနဲ့ရရတဲ့ budget မဟုတ်ဘူးဒါပဲပေးမယ်ဒီလောက်နဲ့ပဲရိုက်ဆိုတဲ့အနေထားပေါ့နော်ပြီး production value လည်းမရှိဘူး setting ဆိုလည်းပြီးစလွယ်ပဲ whatever ဝစားတွေလည်းပြီးစလွယ်ပဲဖြစ်ရင်ပြီးရောအဲ့လိုရိုက်ထားတဲ့ရုပ်ရှင်တွေဖြစ်တယ်တရုပ်ဆောင်နေဆိုလို့ရှိရင်လည်းအဲ့လိုဗျာတရုပ်ဆောင်လို့ရတယ်ဆိုတဲ့အနေထားလောက်ပဲရှိတဲ့တရုပ်ဆောင်တွေပဲတုံးတယ်ပေါ့နော် visual effect ဆိုလို့ရှိရင်လည်းအဲ့လိုပေါ့ပေါ့ပဲ့ပဲ့ဗျာဟိုကြည့်လိုက်တာနဲ့မတူညီတဲ့အရာနှစ်ခုကိုကတ်ထားတဲ့ပုံစံမျိုးပေါ့နော်ဒီတစ်ခုယူပြီးဒီပေါ်ကတ်တင်ထားတဲ့ပုံစံမျိုးပေါ့အဲ့လိုမျိုး visual effect တွေတုံးတာများတယ်ပြီးဈေးကွက်ကြည့်မယ်ဆိုလို့ရှိရင်လည်းဈေးကွက်ရိုင်းကြီးကြီးမမမရှိဘူးသူပရိသတ်နဲ့သူဈေးကွက်နဲ့သူလဲပတ်နေတဲ့ရုပ်ရှင်တွေကဒါ secret ရုပ်ရှင်တွေဖြစ်ပါတယ်ရုပ်ရှင်ကကောင်းမကောင်းက budget တစ်ခုတည်းပေါ်မှာမူတည်နေတာမဟုတ်တဲ့အတွက်ကြောင့် B grade ရုပ်ရှင်တွေမှာလည်းရုပ်ရှင်ကကောင်းနေရှိနိုင်ပါတယ် secret ရုပ်ရှင်မှာတော့ဒီအနုပညာမြောက်တဲ့ရုပ်ရှင်ကားကောင်းတွေရှားတယ်ပေါ့နော်တိတ်မရှိဘူးဆိုတော့ရုပ်ရှင်ကားကောင်းတွေကို grade A နဲ့ grade B မှာကျွန်တော်တွေ့နိုင်တယ်ပေါ့တခါတလေ grade A ရုပ်ရှင်တွေမှာလည်းမကောင်းတဲ့ရုပ်ရှင်တွေရှိတယ်ဒါပေမဲ့သူကမင်းသားမင်းသမီးကြီးတွေတုံးထားတယ်ပြီးတော့ CGI နဲ့ဆိုလို့ရှိရင်လည်းလောကအကောင်းစားကြီးတုံးထားတဲ့အတွက်ကြောင့်ဒီကြည့်လို့ကောင်းတယ်ပေါ့နော်ဇက်လန်ကတော့တပိုင်းပေါ့ဒီလောက်ဆိုရင်ရုပ်ရှင်တွေကိုအကြမ်းပြင်းခွဲခြားတတ်မှတ်တဲ့ grade ABC ကိုသိသွားမယ်လို့ထင်ပါတယ်
နောက်တစ်ခု great set ဆိုတဲ့ရုပ်ရှင်လည်းရှိတယ်အဲ့ဒါတွေကဒီ C ထက်ကိုပို့ပြီးတော့ညံ့ဖြေနေရုပ်ရှင်တွေပေါ့နော်အဲ့ဒါတွေက great set လို့ပြောကြပါတယ် Now I see the funny side ဆိုတော့မြန်မာရုပ်ရှင်တွေနဲ့ကျွန်တော်တို့ချိန်ထိုးပြီးပြောကြည့်အောင်မြန်မာရုပ်ရှင်တွေမှာဆိုရင် budget ကို great B C လောက်သုံးမယ်လို့တော့ထင်တယ်ဘာလို့ဆိုတော့ great A production လောက်ဒီမြန်မာနိုင်ငံမှာထုတ်လုပ်ဖို့မဖြစ်နိုင်သေးဘူးပေါ့နော်မရှိလည်းမရှိသေးဘူးအဲ့တော့ great B တော့မဟုတ် C လောက်ဖြစ်မယ်အများသောအားဖြင့် grade C လောက်ရုပ်ရှင်တွေဘတ်ဂျက်လောက်ပဲများတယ်ဗောနော်ဒီလောက်ပေးမယ်ဒီလောက်နဲ့ပဲရိုက်ဆိုတဲ့ပုံစံမျိုးများတယ်နည်းနည်းဒီပတ်စံရှိတဲ့ production တွေကြတော့ grade B လောက် moderate budget လောက်သုံးကြတယ်ဗောပြီးရင် production value production value လည်းအဲ့လိုပဲ grade B C လောက်သုံးကြတယ်တချို့ production တွေဆိုရင်နည်းနည်းကောင်းကကန်လောက်ထားတယ်ဗောနော်တချို့ကားတွေဆိုလို့ရှိရင်တော့ C grade level လောက်ပဲဘာမှတိတ်မလောက်ထားဘူးဖြစ်တယ်လို့ပဲရိုက်ထားတယ်ဗောနော်ရုပ်ဆောင်တွေကြတော့မြန်မာနိုင်ငံနဲ့ရှင်ရင် A list တရုပ်ဆောင်တွေပဲတုံးတာကိုကျွန်တော်တို့တွေ့ရတယ်ဒီပေါ်ပေါ်ပဲပဲကားပဲဖြစ်ဖြစ်နည်းနည်း budget တုံးထားတဲ့ကားပဲဖြစ်ဖြစ်မြန်မာနိုင်ငံရဲ့ number 1လို့ပြောလို့ရတဲ့တရုပ်ဆောင်တွေကိုတုံးကြတာများတယ်ပြီးရင် visual effect visual effect ဆိုလို့ရှိရင်လည်းအရင်ကြီးကြီးမားမားမတုံးကြနိုင်ဘူးနည်းနည်းပတ်စံတုံးထားတဲ့ကားတွေဆိုလို့ရှိရင်နည်းနည်းကြည့်ပြော်ရှုပြော်လောက် CGI နဲ့တုံးမယ်အဲပုံမှန်ကားတွေကတော့အဲ့လိုကွမ်းနဲ့ CGI နဲ့ပဲဖြစ်မယ်ပေါ့နော်ဈေးကွက်ကြည့်မယ်ဆိုရင်ဈေးကွက်ကလည်းအတူတူနဲ့တူရှိတယ်ကပားနိုင်ငံတကာဈေးကွက်ကိုမထိုးပေါက်နိုင်သေးပေမဲ့မြန်မာနိုင်ငံမှာတော့သူပြိတက်နဲ့သူဟာနဲ့သူရှိကြတယ်ပေါ့အဲ့တော့ဒီလိုချိန်ထိုးပြီးကြည့်လို့ရှိရင်မြန်မာရုပ်ရှင်လုပ်ငန်းက B နဲ့ C grade လောက်ရုပ်ရှင်တွေပဲထုတ်နိုင်တဲ့အနေအထားဖြစ်ပါတယ်ဒီနေရာမှာကျွန်တော်ပြောချင်တာကကျွန်တော်တို့ပေါ်ကားလို့ခေါ်ခေါ်နေတဲ့ရုပ်ရှင်အဆင့်တန်းတစ်ခုပါဒါကပတ်စံတွေရုပ်ရှင်ရိုက်ကူထုတ်လုပ်မှုအရေးသွေးတွေနဲ့တိုင်းရိုက်ကြီးမသက်ဆိုင်ဘူးကျွန်တော်တို့ပေါ်ကားလို့ဘာလို့ခေါ်ရတာလဲဆိုရင်အဓိကအချက်နှစ်ချက်ရှိတယ်နံပါတ်1ကတရုပ်ဆောင်ပေါ့နော်တရုပ်ဆောင်ရဲ့ over acting အမူအရာတွေအပြင်မှာမပြောတဲ့စကားတွေပြောနေတာတွေအပြင်မှာမလုပ်တဲ့လုပ်ရက်တွေလုပ်နေတာတွေဒါတွေကရုပ်ရှင်တစ်ခုကိုပေါ်ကားဖြစ်စေတယ်ပေါ့ပြီးနံပါတ်2ကဇက်လန်ဆက်ညောဒါအရေးကြီးဆုံးပဲခန္ဓာရာတွေဇက်လန်ဖြစ်နေတယ်ဒါပြီးတာပြန်မယ်လင်လူမယ်မရလူမယ်အိမ်တော်ကြီးအညီဟောင်းဇက်လန်တွေဒီလိုကြီးပဲဖြစ်နေတယ်ပြီးတော့ခဲ့ချင်နေ ਉ မထင်ဟဘူးစကားပြောတွေကယုတ်တိမဆန်နေ ਉ အပြင်မှာမပြောတဲ့စကားကြီးပြောနေတယ်အပြင်မှာမဖြစ်နိုင်တဲ့အုံစံတွေဖြစ်နေတယ်ပြီးရင် profession တစ်ခုကိုပြလို့ရှိရင်လည်းအပြင်မှာတကယ်မရှိတဲ့ဟာတွေထည့်ထားတယ်ပေါ့နော်ဥမာဆရာဝန်ဆိုပါစို့ဆရာဝန်ရုပ်ရှင်တွေကဆရာဝန်ဆိုလို့ရှိရင်အပြင်မှာတကယ်မရှိတဲ့ဆရာဝန်ပုံစံတွေလောက်ထားတယ်အဲ့လိုပဲတခြား profession တွေလည်းအဲ့လိုပဲတေချာမလေးလာပဲနဲ့ဒီ profession တစ်ခုကိုထည့်တဲ့အချိန်မှာပြီးစလို့ထည့်တယ်ဗျာအဖြစ်ပြီးရောအဖြစ်တဘောပဲထဲတဲ့ပုံစံတွေပေါ့နော်ဒီနှစ်ချက်ပေါ်မူတည်ပြီးတော့ကျွန်တော်တို့ပေါ်ကားလို့ခေါ်ရခြင်းဖြစ်ပါတယ်ရုပ်ရှင်တစ်ခုကဘလို့ဘဲရိုက်ထားရိုက်ထားဘလောက်ပဲစ조사ပြီးရိုက်ထားရိုက်ထားဘလောက်ပဲငွေတွေအများကြီးပဲတုံးထားတုံးထားဘလောက်ပဲအနစ်နာခံပြီးတော့ရိုက်တယ်ပြောပြောဒီလိုချက်တွေပါနေလို့ရှိရင်တော့ပေါ်ကားအစင်းကနေတက်လာမှာမဟုတ်ဘူးကျွန်တော်တို့လိုချင်တာ great ရေအစင်းရုပ်ရှင်တွေမဟုတ်သေးဘူးဗျာဒီရုပ်ရှင်လုံးကအဲ့လောက်မထုံနိုင်သေးဘူးဆိုတော့ကျွန်တော်တို့သိတယ်လက်လည်လက်ခံရမှာကျွန်တော်တို့ကြည့်ချင်တာကျွန်တော်တို့တောင်းတတာကတကယ့်အကြောင်းအရာတစ်ခုခုကိုပိုင်ပိုင်နဲ့နိုင်တင်ဆက်ပြသနိုင်တဲ့ရုပ်ရှင်မျိုးတွေပြီးတော့အိဗယ်မရှိစောက်စကားများနေတာမဟုတ်ဘဲနဲ့တကယ့်လက်တွေ့ဘဝကိုထင်ဟပ်တဲ့စကားပြောခန်းတွေလူမှုဘဝခေတ်ချင်းတွေကိုထင်ဟပ်တဲ့ဇက်လန်ဇက်အိမ်ဇက်ဝင်ခန်းတွေဒီလိုပါတဲ့ရုပ်ရှင်မျိုးတွေကိုကျွန်တော်တို့ကြည့်ချင်တာဖြစ်ပါတယ်ရုပ်ရှင်မကောင်းရင်နေအောင်ဗျာမပေါ်ရင်ရပြီကျွန်တော်တို့လက်ခံပြီးတော့ကြည်နိုင်တယ်အားပေးနိုင်တဲ့အနေအထားရှိပါတယ်အဆုံးသတ်အနေနဲ့ပြောရရင်အခုကျွန်တော်တို့တွေ့နေတဲ့ပေါ်ကားတွေရက်သွားမှလားဘယ်တော့လောက်ထိဆက်ရှိနေမှာလဲဆိုရင်တော့ရက်တော်မှာမဟုတ်ဘူးဆက်ရှိနေအောင်မှာဖြစ်ပါတယ်။ဘာလို့လဲဆိုလို့ရှိရင်ဒီရုပ်ရှင်ရဲ့ဈေးကွက်ရှိနေလို့ဖြစ်ပါတယ်။ဥပမာပြောလို့ရှိရင်ပစ္စည်းတစ်ခုပေါ့နော်ဘလို့ပဲထုတ်တာထုတ်တာဘလို့ရေသွေးပဲရှိရှိဂယူးမဆိုင်ဘူးဝယ်မှာပဲဆိုတဲ့လူတွေရှိနေတည်း၍ဒီပစ္စည်းကဆက်ထုတ်နေအောင်မှာပဲဆက်ရှိနေအောင်မှာပဲကျွန်တော်တို့ဘလို့မှလုံးလို့မရဘူးရက်အောင်လည်းလုံးလို့မရဘူးအောကားပပြအောင်လည်းကျွန်တော်လုံးလို့မရအောင်နိုင်ငံတကာမှာလည်းဒီလိုပေါ်ကားတွေရှိတယ်သူဈေးကွက်နဲ့သူပြိတက်နဲ့သူနေထားနေသူရှိတယ်ပေါ့နော်ကျွန်တော်တို့ဘာလုပ်လို့ရနိုင်လဲဆိုရင်အရေးသွေးရှိတဲ့ရုပ်ရှင်လုပ်ငန်းဖြစ်လာအောင်ကျွန်တော်တို့လုပ်လို့ရမယ်အဖက်မှာလည်းပေါ်ကားကသူဈေးကွက်နဲ့သူရှိနေမယ်အဒီဘက်မှာလည်းရေးသွေးရှိတဲ့ရုပ်ရှင်လုပ်ငန်းအဖြည်းဖြည်းတိုးတက်လာမယ်ပေါ့ဒီရေးသွေးရှိတဲ့ရုပ်ရှင်လုပ်ငန်းထွက်တဲ့ရုပ်ရှင်တွေကနိုင်ငံတကာဈေးကွက်ဝင်မယ်ပြီးရင်နိုင်ငံတကာမှာဂုံရှိတဲ့ရုပ်ရှင်တွေဖြစ်မယ်ပေါ့နော်အဲ့တော့ဒီလုပ်ငန်းကိုကျယ်ပြန့်အောင်လုပ်ပြီးတော့ကျွန်တော်နိုင်ငံရုပ်ရှင်ရေးသွေးကိုမြင့်တင်လို့ရမှာဖြစ်ပါတယ်အားလုံးသိတဲ့အတိုင်းဒီခေတ်တီချင်းနေမှာဒီလိုရေးသွေးရှိတဲ့ရုပ်ရှင်လုပ်ငန်းပေါ်ဆောင်မှုတို့အင်မတန်ခက်ခဲတယ်လူတွေလည်းတိတ်မရှိဘူးပေါ့နော်အဲကြောင့်ပေါ်ကားဈေးကွက်ကထောင်တက်လာတာကိုကျွန်တော်တို့ဟိုမျက်မြင်ကိုတွေ့ပဲပေါ့မတတ်နိုင်မလဲကျွန်တော်တို့ဖြည်းဖြည်းချင်းလှုပ်လို့ရနိုင်တဲ့လောက်
လှုပ်လို့ရတဲ့အနေထားလောက်လှုပ်ပြီးတော့အခြေအနေတခုကိုကျွန်တော်စောင့်ရမှာပေါ့ဗီဒီယိုရတဲ့လောက်ပါပဲအခုကြည့်နေတဲ့သူတွေရောမြန်မာရုပ်ရှင်စင်တန်နဲ့ပတ်သက်ပြီးတော့ပြောချင်တာရှိလို့ရှိရင် comment မှာဝင်ရောက်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ရုပ်ရှင်ကြောင်းတွေစိတ်ဝင်စားတယ်ကျွန်တော်ပြောလိုက်သဘောကျတယ်ဆိုရင်ကျွန်တော် channel ကို subscribe လေးလည်းလုပ်ထားပေးပါအောင်ဗျပြီးတော့ကျွန်တော် Facebook page လည်းဖွင့်လိုက်ပြီပေါ့နော်အဲ့တော့ကျွန်တော် Facebook page ကို like and follow လည်းလုပ်ထားပေးပါအောင်ဗျဗီဒီယိုဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်